ကျေးဇူးတော်ရှင်ဧကမဟာကမ္မထာနာစရိယဗဒ္ဒနာတံဝရမုံနယ်ဆရာတော်ဘုရားကြီး29ရက်5လ2005ခုနှစ်ည9နာရီတွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပရိစ္ဆသမုပ္ပါတရားတော်အမှတ်12အနန္တောအနန္တ5ပါးကိုအာယုံပြု၍ညီညာဖြတ်ကြော့ကြဘုရားယရဏတရားယရဏသံဃာယရဏမိဘဆရာသမားတို့အားယောသင်များတို့လည်းဆုံးမရှိခိုးပူဇော်ဘုညောမန်လျောဥတော်ကြသောဘုဇဝန္တပနာမစေရဏတရားပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအပ်သောမောဩမတိအမြဲနေသောနိဗ္ဗာန်သော၎င်းဒုက္ခခသိမ့်ချုပ်ခြင်းရာပြတ်သောနိဗ္ဗာန်သော၎င်း1500ခိရေသောတဲ့ချုပ်ရာငြင်းရာသင်္ဃာပြတ်သောနိဗ္ဗာန်သော၎င်းမိမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကြည်စုပြုနိဗ္ဗာန်သောမျက်မှောက်ပြုလည်းနိုင်ကြသည်ဖြစ်စေမူလနှစ်ပြန်တစ်ခေါက်နမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတတရားနာတယ်တရားအထုတ်တယ်တရားလေ့လာတယ်ဆိုတော့မိမိခန္ဓာမှာရှိတဲ့တရားနဲ့အသိဉာဏ်နဲ့ထက်သွားဖို့လိုတယ်နော်ရှိတဲ့တရားဆိုတာအာနဲ့ द्वार တဲပြီးတော့ပေါ်လာတဲ့ခန္ဓာ၅ပါးကိုပြောတာနော်အာယုဆိုယူပါယုံတက်လာယုံဂန္ဓာယတံဖွက်တယ်ဓမ္မယုံပေါ့
ဒွါရဆိုတာမျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်မနှောအကြည့်ရုပ်နှစ်ခုတိုက်တိုင်းဆက်ရဝဉ္ဇဉ်မပေါ်လားအဲ့ဒီပေါ်တဲ့စိတ်လေးကိုမြင်သိစိတ်ကြားသိစိတ်နားသိစိတ်စားသိစိတ်ထိသိစိတ်ကြံသိစိတ်ဆိုအဲ့ဒီပေါ်တဲ့စိတ်လေးကရုပ်နှစ်ခုမတက်ခင်ဘယ်ရှိမှနေတယ်လို့လေညွှန်းညံပြခြင်းကထက်ကြလားရုပ်နှစ်ခုတက်တော့လဲပေါ်မလာဘူးနော်တောင်းလို့လေဒီဆရာတော်ဘုရားကြီးကရှေ့ထေကျော်ကာကြီးကစိတ်ကိုဝိညာဏအနိစ္စံသောတဝိညာဏအနိစ္စံကာဏဝိညာဏအနိစ္စံဇေဝဝိညာဏအနိစ္စံကာယဝိညာဏအနိစ္စံမနောဝိညာဏအနိစ္စံမြင်ပြီးရင်ပြည့်ကြားပြီးရင်ပြည့်နားပြီးရင်ပြည့်စားပြီးရင်ပြည့်ကြည့်ပြီးရင်ပြည့်သိပြီးရင်ပြည့်တဲ့ဘယ်တော့မှမကြဘူးနော်အဲ့ဒါကိုသိဖို့လို့လားတကားတို့ရဲ့အသိရှိတယ်လက်ပြရှိတယ်လူရှိတယ်နက်ရှိတယ်စိတ်ရှိတယ်လို့ယူကြရသိတဲ့စိတ်ကရှိတာမဟုတ်ဘူးကွယ်ဘာစိတ်တွေရှိတယ်လဲလို့ခန္ဓာကိုမပုတ်မသုံးစောင်းဆောင်နေတဲ့ဘဝင်စိတ်ရှိတယ်အိပ်ပျော်တဲ့စိတ်တွေဘဝင်စိတ်လို့မခေါ်ဘူးလားသိတဲ့စိတ်ကရုပ်နှစ်ခုတိုက်မှပေါ်တာဗျဒါတော့လူရှိတယ်လို့ယူတာတွေအသက်ရှိတယ်ယူတာတွေမှန်ပါမလားဟင်အမှန်ဘူးအဲ့ဒါအမှန်သိရင်လူဇွဲဒိဋ္ဌိနဲ့ဇွဲဒိဋ္ဌိပြမဇွဲဒိဋ္ဌိပြုတ်ပြီးအမှန်သိတော့အမှားပြောက်တယ်အဲ့ဒါအမှန်သိအောင်လို့တရားနာရတာအဲ့လိုစိတ်သေးပေါ်မကောင်းဘူးလားစဉ်းစားတာအလုံးတယ်လို့ခေါ်တယ်အခုထင်တာကတူငါဘလို့ထင်တယ်လဲလေးဖြစ်သွားတဲ့အရွယ်ကလည်းသေစိတ်ပဲကြောင်းထားတဲ့အရွယ်လည်းသေစိတ်ပဲကြောင်းမှထွက်ပြန်တော့လည်းသေစိတ်လူယူကြီးဖားဖြစ်လည်းသေစိတ်အိမ်ဆောင်ရသားကြလည်းသေစိတ်အခုအသက်ကြီးလည်းသေစိတ်အဲ့ဒါစိတ်လို့မယူကြဘူးလားစဉ်းစားနော်အဲ့ဒါငယ်တုန်းကစိတ်အခုစိတ်တူမတူစစ်ဖို့မလိုဘူးလားအဲ့ဒါ3နှစ်4နှစ်အရွယ်လေးကအမျိုးသမီးပဲဖြစ်ဖြစ်အမျိုးသားလေးပဲဖြစ်ဖြစ်ကဲနင်းတို့ဝတ်တဲ့အင်ကြီးပစိုးတပေလှဲမယ်အတိဝတ်ပေးမယ်ချွတ်ကြရှော်မယ်ဖွဲ့မယ်လို့အချွတ်ခဲလို့မချွတ်ဘူးလား2နှစ်3နှစ်အရွယ်လေးလေအခုအသက်40 50ချွတ်ကြတယ်ဆိုချွတ်ရဲမလားဘာဖြစ်လဲရှစ်တယ်ကဲဟောတော့ကစိတ်ဟုတ်ကလားအဲ့ဒါလိုလေစဉ်းစားအောင်ကွယ်သူတို့ဆိုဟောတော့ကစိတ်မဟုတ်ဘူးပေါ့စဉ်းစားနော်ကဲတခါပြင်ပြီးတော့လျှာတစ်ခုနဲ့ပတ်သက်ပြီးတော့မှထညစ်စားကြည့်လိုက်ဘယ်လိုတွေ့မလဲချိုးရတာတွေ့တယ်နော်ဒါချိုးတယ်လို့သိတဲ့စိတ်ပေါ့တခါပြင်ပြီးတော့မှတန်ဖြာသိစားကြည့်ဘယ်လိုတွေ့မလဲဟောချင်းတယ်လို့သိတဲ့စိတ်နော်ချိုးတယ်လို့သိတဲ့စိတ်ဟုတ်ကဲ့လားချိုးတဲ့စိတ်ကအနိစ္စရောက်သွားပြီကွယ်စဉ်းစားအခုခြေနဲ့စိတ်ကအသေးရှင်နေတာတဲ့နောက်တစ်ခါခါရစားကြည့်လိုက်ဓမ္မရွယ်စားကြည့်လိုက်ဘယ်လိုနေမလဲကဲခြေနဲ့လို့သိတဲ့စိတ်ရှိသေးရဲ့ခါတယ်လို့သိတဲ့စိတ်သာရှိတယ်ကဲရုပ်သီးစားကြည့်လိုက်ဘယ်လိုတွေ့မလဲဆက်တဲ့စိတ်ဆက်လို့သိတဲ့စိတ်ပေါ့တစ်ခုလေတစ်ခုတူရဲ့လားရှာတစ်ခုထဲမှာတော့ကဲမတူဘူးကွယ်နော်အဲ့လိုလေ့လာဖို့မကောင်းလားအဲ့လိုစီစစ်ဖို့လိုတယ်အမှန်တိမှအမှားပြောက်တာတရားနာတဲ့တောက်တာတရားခန္ဓာမှာရှိတဲ့တရားကိုရှိတယ်နဲ့အတိတရားနဲ့ထပ်ဖို့လို့မြတ်စွာဘုရားမဟောဘူးလားအရှိနဲ့အတိနဲ့ထပ်ဖို့လိုတာနော်ဒါတော့ခန္ဓာရဲ့အကျိုးပြက်ကိုပြန်စဉ်းစားကြည့်မယ်ဆိုရင်မွေးကစပြီးတော့မှတဖြည်းဖြည်းနေနေလေဘဝနေလုံးပကုံးလဲနဲ့တက်ကစဝိညာဉ်မြည်သူသစ္စာအနေနဲ့ကနှစ်ခါလေ3ခါလေ3နှစ်လောက်ကြာလဲနဲ့ကြီးလာပြီအရက်လေးဆင်းလာပြီ6နှစ်ကြာတော့ကြောင်းထားမယ်10နှစ်ကြာတော့တော်လေးကြီးလာပြီခိုင်းလို့ရပြီကြီးလာပြီလို့မြည်ကြဘူးလားဘုရားအနေနဲ့ကတော့ဇေယတဲ့ကွယ်ဇေယဆိုတာအိုတာအိုနှိမ့်စစ်တာအိုနှိမ့်စစ်တာကွယ်ကြီးတာလားအိုနှိမ့်စစ်တာလားအိုနှိမ့်စစ်ပါဗျာကဲတခါမရဏတော့ကြားဘူးတယ်မဟုတ်လားအဲ့ဒါသေုံနှုတ်စစ်တာဗျ
တော့ခန္ဓာမှာရှိတာအိုနှိမ့်ဆက်တဲ့တရားနဲ့သေုံနှိမ့်ဆက်တဲ့တရားပရိစ္ဆာသုတ်ပတ်ကိုကြည့်အဝိဇ္ဇာအစဇာမရဏအစိုးတဲ့ဟုတ်ကလားဒါအဝိဇ္ဇာပြည့်စရာသင်္ခါရလို့မဟုတ်ဘူးလားသစ္စာလေးပါးကိုမသိတာအဝိဇ္ဇာခန္ဓာ၅ပါးကိုမသိတာအဝိဇ္ဇာအာဟုသူနဲ့ပက်တည်ပြီးတော့တက်သွားတယ်တက်မယ်ဆိုရင်အာဟုသူမဖြစ်ဘူးလားဖြစ်ပါဘူးလောကမှာရင်မိမိကနေလူတက်မှုတွေတခုခိုးပြီးတော့တက်တာလေရာဇဝမဖြစ်ဘူးလားဖြစ်ပါဘူးဖြစ်ရင်ကအဲ့ဒါလိုလုပ်ရင်ထောင်ကြလိမ့်မယ်လို့သိရလားမသိလားအဝိဇ္ဇာတက်တာသင်္ခါရအဝိဇ္ဇာပြည့်စရာသင်္ခါရမဟုတ်ဘူးလားသင်္ခါပြည့်စရာဝိညာဉ်နဲ့ဝိညာဉ်ဆိုတော့ထောင်ကြတော့မှဟိစဉ်းစားဖို့မကောင်းလားထောင်ကလွတ်တယ်ထောင်အပေကလွတ်ပါမလားအဝိဇ္ဇာပြည့်စရာသင်္ခါရကွယ်သင်္ခါပြည့်စရာဝိညာဉ်နဲ့စီစစ်ဖို့မကောင်းလားသစ္စာလေးပါးကိုမသိတာအဝိဇ္ဇာတတ်တာကသင်္ခါရသစ္စာလေးပါးကိုမသိတာခိုးတာကသင်္ခါရသစ္စာလေးပါးကိုမသိတာသူများလင်သားများစော်ကားတာကသင်္ခါရသစ္စာလေးပါးကိုမသိတာအမှုသာပြောတာကသင်္ခါရဝစီသင်္ခါရပေါ့သစ္စာလေးပါးကိုမသိတာတောက်တာစားတာကသင်္ခါရသင်္ခါပြည့်စရာဝိညာဉ်နဲ့ပရိစ္ဆာသုတ်ပတ်ကိုကြည့်ဘယ်ဝိညာဉ်လဲငရဲတိရစ္ဆာန်ပြည့်အပယ်လေးကိုအပယ်ဝိညာဉ်အဘုံညာပြီးသင်္ခါရစာကတဲ့အပယ်ဝိညာဉ်အလိုလိုဖြစ်လာလားအကြောင်းကြောင့်အကျိုးတရားပေါ်တာအကြောင်းအကျိုးတရားပေါ်တယ်တို့စီစစ်ပေါ်မကောင်းလားထီပြီးမလေ့လာနော်လက်တကအဝိဇ္ဇာအိုးစီးပြီးတော့ပြုလုပ်တဲ့ဒါနာကုသိုလ်တွေမရှိဘူးလားရှိပါဗျာသီလကုသိုလ်တွေမရှိဘူးလားရှိပါဗျာလူခန္ဓာရချင်တဲ့ခန္ဓာချင်းလူချမ်းတန်တဲ့ချမ်းသာမဖြစ်ခြင်းဘူးလားဖြစ်ခြင်းပါဗျာငါအဲ့လိုခန္ဓာရအိုနာအိုမယ်နာမယ်သိမယ်လို့သိရလားသိပါဗျာခန္ဓာရအိုနာသိမသိဘူးနော်သူရချင်တဲ့လူချမ်းတန်တဲ့ချမ်းသာကြမှာချမ်းသာပေါ့သစ္စာလေးပါးကိုမသိလားခန္ဓာ၅ပါးကိုမသိလားကုသိုလ်လုပ်တာကသင်္ခါရပုံညာပြီးသင်္ခါရအဲ့ဒီသင်္ခါပြစ္ဆာဝိညာဉ်နဲ့လို့မဟုတ်ဘူးလားလူဝိညာဉ်နဲ့ဝိညာဉ်လူခန္ဓာနဲ့ခန္ဓာကဲခန္ဓာရတဲ့ပုဂ္ဂိုလ်ဥနာတိလွတ်ခဲ့လားဟာသစ္စာနဲ့ဒုက္ခသစ္စာကြကြချမ်းသာစိတ်ဟုတ်ခဲ့လားဟုတ်ပါဗျာချမ်းသာစိတ်မဟုတ်ဘူးကွယ်နော်သို့တော်လူချမ်းသာနဲ့ချမ်းသာပြမချမ်းသာဘာကြောင့်ခေါ်တာလဲစီစိတ်ဘမကောင်းလားငရေတိရစ္ဆာန်ပြိတ္တာအတူရကေအပေလေးပုံကိုထောက်တော့လူကမချမ်းသာဘူးလားအပေလေးပုံထောက်တော့လူကချမ်းသာတယ်ကွယ်မချမ်းသာဘူးလားတခါလူနဲ့စားတော့နက်ကမချမ်းသာဘူးလားနက်ဒီတောင်သူလို့လို့မရှိရလားရှိဘူးကွယ်ထားလားနဲ့ဩဇာစားနေတာနဲ့ကြတော့ပြမကမချမ်းသာဘူးလားချမ်းသာတယ်အဲ့ဒါလိုစာနာပြီးတော့လူချမ်းသာနဲ့ချမ်းသာပြမချမ်းသာလို့ပြောရတယ်ခန္ဓာရတဲ့ပုဂ္ဂိုလ်ခုတွေ့အိုနာတိလွတ်ကြလားအာသစ္စာလေဒုက္ခသစ္စာအဲ့ဒါကြောင့်မလို့ရှေ့ဆရာတော်သမတော်တွေကလူပြည်နဲ့ပြည်ပြမကြီးကိုယာယီအိမ်တဲ့ယာယီတဲ့ယာယီဆိုတော့မမြဲဘူးခဏလေးပြည့်လွယ်တာမြဲရလားမြဲပါဗျာလူသေးတဲ့ကယာယီတွေမရေးဘူးလားရေးတယ်ကဲတုတ်တန်ကိုမထုတ်ခင်တော့ကြည့်လို့ကောင်းတယ်တုတ်တန်ထုတ်တော့ကကြည့်လို့စုပ်ပြတ်ကုန်လို့တာကွယ်ဘလောက်ကမခံဘူးနော်ခဲလားဟဲ့ဒါကြောင့်လူပြည်နဲ့ပြည်ပြင်ပါကြီးယာယီအိမ်တဲ့ညာကြရလားအနှစ်သာရမရှိဘူးခဏလေးပြည့်စည်သွားတယ်ကဲပြင်ပါကြီးတဝင်းဝဆရဲတထုတ်ထုတ်လို့ကြားဘူးရလားကဲပြင်ပါခန္ဓာကြပြင်ပါရဲ့တက်တန်းရှိတော့ဝစ်ဖြစ်တာတွေကကြားဘူးတယ်လားအကြနာရတာကွာနာဘူးလားလင်းလားကြည့်ကြည့်ပြီးမှစဉ်းစားကြဥရိဒီဝေမိဖျားတော်ကပြန်စဉ်းစားဟောဒါနအရာမှတော်တော်လေးရှာရင်ရှာကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေတနေ့တနေ့တည်ဆုံးသွားတဲ့အခါမှာမောဟစိတ်နဲ့ဝิญဉ်ချို့လို့အပယ်လေးရောမှာနွားချီတူပုံမှန်ကြီးသွားဖြစ်တယ်မိဖျားမနဲ့နာလားဟဲ့အကြနာရတာကွာကြားရလားနွားချီတူပုံမှန်ကြီးဖြစ်တယ်တေခါတိတိမပြုတ်စိတ်မချဘူးစိတ်ချပါမလားအဲ့တော့တေခါတိတိပြုတ်ကိုအရေးကြီးတယ်ခန္ဓာအကျိုးပြည့်ကိုသိဖို့အရေးကြီးတယ်လောကကြီးမှာအကျဉ်းလင်းများ
ခဏခဏရန်တွေ့ယုံကိုခဏခဏရောက်လင်းများကွာအောင်အပြစ်ကမပြောနှိမ်ပြန်ပေါင်းစီလို့ခချတော်တယ်ယုံကအပြစ်ကိုပြနေမှကွဲစီအဲ့ဒါခန္ဓာအပြစ်ကိုသိဖို့အခုလဲတရားနာတာခန္ဓာအပြစ်ကိုသိအောင်လို့အပြစ်ရှာတာကိုယ်အပြစ်ကိုမရှာဖဲတော့သူများလင်းချင်းထိုးရှာတာပဲလုံးမလားဟမ်စဉ်းစားဖို့မကောင်းလားမကြားသူကြားဘူးထမှန်တဲ့အရှင်ဇနဂါပိဝန္တဘခုတ်ကူစာတင်လိုက်မှနေတော့ကဆွမ်းခန္ဓာကြီးသူရေးတဲ့စောက်ထဲမှာတွေ့ဖူးတာပြောရတာဆွမ်းကဝါလောက်အောင်အပိုးဆန်းစသိမ့်မရဘူးအင်းကတော့ဗလာနဲ့ထိအဲ့လိုစဉ်းစားတယ်ဆင်ញစ်ခဲလေးနဲ့ကြည့်ရတာဩငါဒါနနေခဲ့တာကိုတဲ့ဒါနနေခဲ့တယ်တဲ့ကဲသူများကအပြစ်ပြောတာပါသေးရလားကိုယ့်အဖြစ်ကိုမြင်တော့တာကွယ်ခုတရားနာတော့ကိုယ့်အဖြစ်ကိုမြင်ဖို့လို့တာစဉ်းစားဖို့မကောင်းလားကိုယ့်အဖြစ်ကိုရှားရတာကိုယ်ဒါနနေခဲ့တာပညာထက်ကတော့တစ်ရလဲနှစ်ရလဲကြားရတာလဲအောင်ဆရာတော်ဘုရားကြီးဟာဒါနဘိကနေတယ်နောက်ထင်ရင်ခဲနေကြည့်ကြတာကဲသူများကအပြည့်စုံစရာလူသိရလားအဲ့ဒါတော့ကိုယ့်အဖြစ်ကိုရှာဖို့လို့တာစဉ်းစားတပါးသောပုဂ္ဂိုလ်ကတပိတ်ထဲမှာအပြည့်အဖုံးဘောကလည်းအပြည့်တစ်ဖက်ကလေးဆွဲလာခဲ့သေးတာငါလူစပူမှရှိရလောက်ကတော့ကြွားတယ်လာတော့တာလေဩဟောဒါနအောင်ခဲ့တာတဲ့ကြားလားအဲ့ဒါလိုစီမကောင်းလားကဲအဲ့လိုလေ့လာဖို့လိုတယ်နော်တရားပြောက်တော့ကိုမရှာတရားတွေ့တယ်မဟုတ်ဘူးနော်အမှန်ပြီလားအမှန်ဖာတယ်လေခန္ဓာရတဲ့ပုဂ္ဂိုလ်ချမ်းသာတဲ့တရားလားရှင်းတဲ့တရားလားအဲ့ဒါရှင်းရတာသိအောင်လို့တရားနာတာဗျသိတယ်လို့မဟုတ်ဘူးလားရှင်းရတာမသိပင်နိုင်ပါမလားသမုဒိယအောက်ကကြားလားသမုဒိယစဉ်းစားရှင်းတာပြီးတော့မဲ့ကတော့မဟုတ်ဘူးလားအဲ့ဒါလိုတယ်ကြည်ဒီမင်းသဘောပေါက်ဖို့လိုတယ်နော်မရသေးတဲ့ပုဂ္ဂိုလ်ရရင်ရပြီးသားပုဂ္ဂိုလ်လိုခစ္စာပြီးအောင်မှန်လေးခန္ဓာဖွဲ့မျက်စိဘောက်ကစမနောဒရတိခန္ဓာဖွဲ့တ
လေးပါးဖြစ်ပါသည်ခန္ဓာရှိနှင့်နံကိုခန္ဓာဖွဲ့တော့ယူမဲ့ခန္ဓာဖြစ်ပါသည်နာမဲ့ခန္ဓာလေးပါးနှင့်ယူမဲ့ခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်နာရှိကိုအနံ့တိုက်တော့နံတိစိတ်ပေါ်ပါသည်အနံ့ကိုနံတိတာကစိတ်ဝေဒနာပညာစေတနာကစေတသိက်စိတ်စေတသိက်နာရှိနှင့်အနံ့ကယုတ်စိတ်စေတသိက်ယုတ်နာရှိကိုအနံ့တိုက်တော့နံတိစိတ်ပေါ်ပါသည်အနံ့ကိုနံတိတာကနံတရားနာရှိနှင့်အနံ့ကယုတ်တရားနံယုတ်နှစ်ပါးရှာစေဝါရှိကိုဆိုချင်းဆက်နံပန်းအားရတာဆောက်ထားတိုက်တော့သာတိစိတ်ဆိုတဲ့ဇေဝဝိညာဉ်ပေါ်ပါသည်ဇေဝဝိညာဉ်ပေါ်တော့ကဝိညာဉ်နဲ့ပေါ်လို့ဖြစ်ပါသလားဖြစ်နိုင်ပါဇေဝဝိညာဉ်နဲ့သာဇာတဖြစ်တဲ့ဝေဒနာပညာစေတနာသုံးပါးပေါင်းတော့နာမခန္ဓာ၄ပါးဖြစ်ပါသည်ဇေဝရှိနှင့်ယာတာ၆ပါးကိုခန္ဓာခွဲတော့ယူတဲ့ခန္ဓာဖြစ်ပါသည်နာမခန္ဓာ၄ပါးနှင့်ယူတဲ့ခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်ရှားရှိကိုယာတာ၆ပါးတိုက်တော့သာတိစိတ်ပေါ်ပါသည်ယာတာ၆ပါးကိုသာတိတာကစိတ်ဝေဒနာပညာစေတနာကစေတသိက်စိတ်စေတသိက်ရှားရှိနှင့်ယာတာ၆ပါးကယုတ်စိတ်စေတသိက်ယုတ်ရှားရှိကိုယာတာ၆ပါးတိုက်တော့သာတိစိတ်ပေါ်ပါသည်ယာတာ၆ပါးကိုသာတိတာကနံတရားရှားရှိနှင့်ယာတာ၆ပါးကယုတ်တရားနံယုတ်နှစ်ပါးကိုကာယရှိကိုမာမှုပြောမှုပထဝီဘောဓာတိုက်တော့ဤစိတ်ဆိုတဲ့ကာယဝိညာဉ်ပေါ်ပါသည်ကာယဝိညာဉ်ပေါ်တော့ကဝိညာဉ်နဲ့ပေါ်လို့ဖြစ်ပါသလားဖြစ်နိုင်ပါကာယဝိညာဉ်နဲ့သဟဇာတဖြစ်တဲ့ဝေဒနာပညာစေတနာသုံးပါးပေါင်းတော့နာမခန္ဓာ၄ပါးဖြစ်ပါသည်ကာယရှိနှင့်မာမှုပြောမှုကိုခန္ဓာဖွဲ့တော့ယူမဲ့ခန္ဓာဖြစ်ပါသည်နာမခန္ဓာ၄ပါးနှင့်ယူမဲ့ခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်ကိုယ်အကြည့်ကိုကုမှုအေးမှုသေသောဘောဓာတိုက်တော့ဤတိစိတ်ပေါ်ပါသည်ကုမှုအေးမှုကိုဤတိရာကစိတ်ဝေဒနာပညာစေတနာကစေတသိက်စိတ်စေတသိက်ကိုယ်အကြည့်နဲ့ကုမှုအေးမှုကယုတ်စိတ်စေတသိက်ယုတ်ကိုယ်အကြည့်ကိုတောင်းတလူရှာမှုဝါရောဘောဓာတိုက်တော့ဤတိစိတ်ပေါ်ပါသည်တောင်းတလူရှာမှုကိုဤတိရာကနံတရားကိုယ်ရှိရင်အကလူရှာမှုကယုတ်တရားနာယုတ်နှစ်ပါးစိတ်နောရှိကိုဓမ္မယုတ်လိုက်တော့ဉာဏ်ကြီးစိတ်ဆိုတဲ့နောဝိညာဉ်ပေါ်ပါသည်နောဝိညာဉ်ပေါ်တော့ကဝိညာဉ်နဲ့ပေါ်လို့ဖြစ်ပါလားဖြစ်နိုင်ပါနောဝိညာဉ်နဲ့သာဇာတဖြစ်တဲ့ဝိညာဉ်ခန္ဓာစေတသိက်ပညာခန္ဓာစေတသိက်သင်္ခါရခန္ဓာစေတသိက်သုံးပါးပေါင်းတော့နာမခန္ဓာ၄ပါးဖြစ်ပါသည်အာရယဝတ္ထုနှင့်ဓမ္မယုံကိုခန္ဓာဖွဲ့တော့ယူတဲ့ခန္ဓာဖြစ်ပါသည်နာမခန္ဓာ၄ပါးနှင့်ယူတဲ့ခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်မနောရှိကိုဓမ္မယုံလိုက်တော့ဉာဏ်ဤစိတ်ပေါ်ပါသည်ဓမ္မယုံတရားပေါ်မှာပုဂ္ဂိုလ်သတ္တဝါအနေနဲ့ဉာဏ်ဤတာကစိတ်ဝေဒနာပညာစေတနာကစေတသိက်စိတ်စေတသိက်အာရယဝတ္ထုနှင့်ဓမ္မယုံကယုတ်စိတ်စေတသိက်ယုတ်နောရှိကိုဓမ္မယုံတိုက်တော့ဉာဏ်ဤစိတ်ပေါ်ပါသည်ဓမ္မယုံတရားပေါ်မှာပုဂ္ဂိုလ်သတ္တဝါအနေနဲ့ဉာဏ်ဤတာကနံတရားအာရယဝတ္ထုနှင့်ဓမ္မယုံကယုတ်တရားနံယုတ်နှစ်ပါး6 ဓဝါယခန္ဓာဖွဲ့ကြည့်တော့လူအစားစားနဲ့အစားစားဓမ္မအစားစားတိရစ္ဆာန်အစားစားပြိတ္တာအတူရကေအစားစားတွေ့ရလားခန္ဓာ၅ပါးတွေ့တယ်ခန္ဓာ၅ပါးပါဗျာလူနဲ့ဓမ္မတက်တော့မတွေ့တာရှိလို့လားမရှိလို့လားမရှိလို့ပါဗျာမရှိရင်လူဆွဲနဲ့ဆွဲဓမ္မဆွဲကြလို့သိတယ်နော်မလို့ပါဗျာတွေ့တဲ့တရားကလူနဲ့ဓမ္မလားခန္ဓာ၅ပါးခန္ဓာ၅ပါးပါဗျာဒီခန္ဓာ၅ပါးဘယ်ပုံဘယ်နည်းရှိတာလဲစိစိတ်ပေါ်မကောင်းလားမ
ယူပက်ခန္ဓာဖယ်သဘောရှိတယ်နော်ဖောက်ပြန်ပြည့်စည်တဲ့သောသဘောအစုဖြစ်ပြမှုဝရဏိခန္ဓာဖယ်သဘောရှိတယ်နော်တင်ညစ်ခန္ဓာဖယ်သဘောရှိတယ်နော်သင်္ခါရခန္ဓာဖယ်သဘောရှိတယ်နော်ဝိညာဉ်နဲ့ခန္ဓာဖယ်သဘောရှိတယ်နော်ဤခန္ဓာ၅ပါးကမြင်ပြီးရင်ပြည့်ကြားပြီးရင်ပြည့်နားပြီးရင်ပြည့်စားပြီးရင်ပြည့်ထိပြီးရင်ပြည့်သိပြီးရင်ပြည့်ဆိုတော့ခန္ဓာ၅ပါးတွေ့တာလားမရှိတာတွေ့မရှိရင်ဘယ်လိုဆွဲမှာလူနဲ့ဇမတတ်တော်ကအစကတည်းကမရှိချောင်းဆွဲရလို့သိရနော်ရှိသေးဆိုတဲ့ခန္ဓာကလည်းဖြစ်ပြီးတော့မပြည့်လားအစွဲခံရလားဟဲ့ပရောစွန်တဲ့ဂါတိတိပြုတ်ပြီးပဲကြားရလားအဲ့လိုစိတ္တိဘုံမကောင်းလားခန္ဓာဖွဲ့ခန္ဓာပဲကိုယ်ထေနာကလူနဲ့ဇမတွေ့ရကခန္ဓာ၅ပါးတွေ့တာနဲ့ကိုယ်ထေနာနဲ့ပိုင်းခြားဖို့မလို့လားကြောင့်ခန္ဓာ၅ပါးကပရမတ်လူကပြင်းညက်ခန္ဓာ၅ပါးကပရမတ်နတ်ကပြင်းညက်ခန္ဓာ၅ပါးကပရမတ်မြမကပြင်းညက်ခန္ဓာ၅ပါးကပရမတ်မိန်းမယောက်ျားကပြင်းညက်မရှိပြင်းညက်ကလူနဲ့ဒီမှာတက်လို့ရှိပရမတ်ကခန္ဓာ၅ပါးခန္ဓာ၅ပါးလူလို့ဘလို့ပါသမုတ်သမုတ်ခေါ်ခြင်းလို့ခေါ်ခန္ဓာ၅ပါးကလူဖြစ်ကြလားဖြစ်ပါဗျာပြောင်းရဲ့လားနဲ့လို့ခေါ်ကနဲ့ဖြစ်ကြလားဖြစ်ပါဗျာခေါ်ခြင်းလို့ခေါ်ဖြစ်ကြလားရဲ့ဖြစ်ပါဗျာဒါသူ့ကိုပရမတ်လို့ခေါ်တယ်နော်အဲ့ဒီပရမတ်ကိုပြင်းရက်ကဖုံးတာဗျာနိဗ္ဗာန်ကိုပရမတ်ကဖုံးတာဗျာအဖုံးကြီးရှိသမျှတော့အမှန်တည်းမြင်ဖို့လွယ်ပါမလားအဲ့ဒါအဖုံးနဲ့ဖွင့်ဖို့လိုတယ်ဟင်းဟိုတိုးမှချစ်ထားတယ်အဖုံးကလုံပိတ်ထားတယ်ဘာတွေရှိတယ်လို့သိနေပါမလားသိပါဗျာအဖုံးဖွင့်ကြည့်မသိနိုင်ဘူးလားသိပါဗျာဒါကြောင့်နိဗ္ဗာန်ကိုပရမတ်ကဖုံးတယ်ပရမတ်ကိုပြင်းရက်ကဖုံးတယ်အဲ့လိုသာအဖုံးတွေဖွင့်ဖို့ဘယ်လိုဖွင့်မလဲဟုတ်ကြလက်တွေမြစ်တွေအရှိနဲ့အတိနဲ့ထပ်သွားဖို့လိုတယ်နော်ဘယ်လိုဖွင့်မလဲဒါကြောင့်အာတုတဝါပုထုဇနောတဲ့အကြအမြင်မရှိတော့မလုပ်တတ်ကြတာပေါ့ကွာနော်တုတဝါအရိယာတဝါကောတုတအကြနေရှိမှဖွင့်နေမှာကဲစဉ်းစားကြအခုတရားနာလူတွေလို့မပြောရဘူးလားလူလို့မထင်ဘူးလားရှိတယ်လို့မယူဘူးလားဘုရားပြတဲ့ဝိဇ္ဇာဆိုတဲ့မြင့်မှန်ကိုတက်ကြည့်ကလူကိုမြင်တာလားအရှင်းကိုမြင်တာအရှင်းကိုမြင်တာသာမှန်ပြီးကွယ်လူလားအရှင်းလားအရှင်းနော်အရှင်းကပရမတ်လူကပြင်းညံအရှင်းကပရမတ်မင်းမယောက်ျားကပြင်းညံကိုအရှင်းကပရမတ်ဘာကြောင့်ပရမတ်ကိုခေါ်လဲဘလို့ကသမုတ်သမုတ်လူလို့သမုတ်ချင်းသမုတ်အရှင်းကလူဖြစ်ကြလားမင်းမယောက်ျားသမုံညာတဲ့အရှင်းကမင်းမယောက်ျားဖြစ်တယ်လားသားလို့သမုံညာသားဖြစ်တယ်လားမပြောင်းဘူးနော်အရှင်းမဲ့တွေ့တယ်ဒါအမြင်ခံတဲ့မြင်သိစိတ်နဲ့စိစိတ်ဘုံမကောင်းလားမြင်သိစိတ်ကဇေဝဝစိတ်ကိုဝิญဉာဏ်ကနံတရားမရလားမျက်စိအကြည့်နဲ့အရှင်းကယုတ်တရားမရလားနည်းနှစ်ပါးဖြစ်ရတဲ့တော့ခန္ဓာ၅ပါးချုံးလင်နိုင်နေရောလူလားနဲ့နေရောနဲ့လားနဲ့နေရောမြမလားနဲ့နေရောမြောင်ပဲတွေ့တယ်နော်တဲ့တကလူထင်းလို့တေးချာချာပွေပြီးတော့နန်းကြည့်တယ်လူတွေ့မလားအနံ့တွေ့အနံ့မဲတွေ့မယ်နော်အနံ့ကိုလည်းလူဆိုရင်အနံ့ခုတွေ့လူလို့ခေါ်ရမှာပေါ့သူတို့ကဖြစ်ပါမလားအနံ့မဲနံတိစိတ်ကဂာနဝิญဉ္ဇဉ်နံတရားမရလားနာကြီးနဲ့အနံ့ကယုတ်တရားမရလားနန်းတပါလူလားနဲ့နေရောနန်းယုတ်ကပရမတ်ကွယ်လူကပြင်းညံအဲ့လိုစိတ်သိပေါ်မကောင်းလားထီးထီးပြီးမိလေးလာကြကဲလူထင်းလို့ဆံပြားကချီပြားရောက်ကြိုက်စမ်းကြည့်မာတာမတွေ့လားပြော့တာမတွေ့လားမာတာပထဝီပြော့တာပထဝီပေါ့လူလားပထဝီတဲ့နဲ့လားပထဝီတဲ့မြမလားပထဝီတဲ့
စဉ်းစားအဲ့ဒါမာရာပြောတာနော်မာရပြောတယ်သိတာသူငါလားကာယဘူးသူကနံတရားမရလားမာရာပြောတာကယုတ်တရားမရလားနံနှစ်ပါးလူလားနံနေရောနဲ့လားနံနေရောမြမလားနံနေရောနံယုတ်ကပရမတ်လူကပြင်းညက်နံယုတ်ကပရမတ်နက်ကပြင်းညက်နံယုတ်ကပရမတ်မြမကပြင်းညက်ဒါသမုတ်တာနှုတ်ဖြားမှာနော်အဲ့လိုစိတ်သိဖို့မကောင်းလားတွေ့တဲ့တရားနဲ့သိတာနဲ့ထက်သွားဖို့လိုတယ်လို့မဟုတ်ဘူးလားအဲ့ဒါစဉ်းစားဆေးပြီးတော့ကြည်အဲ့ဒီမာတယ်ပြောတယ်ဆိုတော့ရှင်းစစ်ကတော့ကဖောက်ပြဲပြီးတော့ပြည့်မသွားဘူးလားပြည့်သွားပါဗျာသိပြီးတော့မပြည့်ဘူးလားပြည့်ပါဗျာဒါအပြည့်ကိုသိဖို့လိုတယ်နော်စဉ်းစားဖို့မကောင်းလားကဲနေဥတွေ့တာလားမရှိတာတွေ့မရှိတာတွေ့ပါဗျာမရှိတာအနိစ္စသိတာမဲ့ကလို့မဟုတ်ဘူးလားဟုတ်ပါဗျာမရှိတာအနိစ္စသိတာမဲ့ကရှင်းသားနော်တောင်ဖြစ်ပြီးသစ္စာဘောတော့ဘာသစ္စာလဲဒုက္ခသစ္စာပါဗျာချဲတာတဲ့တရားလားရှင်းတယ်ဗျာရှင်းတယ်တရားပါဗျာအခုခန္ဓာရတဲ့ပုဂ္ဂိုလ်ခုသူချမ်းသာတဲ့တရားလားရှင်းတယ်တရားရှင်းတယ်တရားပါဗျာနေ့စဉ်နဲ့အမျှတည်းရှင်းတဲ့တရားနဲ့နေရတာကိုရှင်းတယ်လို့သိခါနောင်တပံတေခန္ဓာမျိုးရချင်သိရလားတရားပြောက်တော့ကိုမရှာတော့တရားတွေ့တယ်မဟုတ်ဘူးလားကဲတွေ့နေတာမှန်ဘူးလားကဲဘလောက်များမှန်လဲရှင်းတဲ့တရားနဲ့မှန်နေတာသိကြလို့မဟုတ်ဘူးလားချမ်းသာတယ်ဆိုတော့ကမိမိကသာလူချင်မှာပေါ့ရှင်းတယ်ဆိုတော့လူချင်သိရလားအမှန်သိဖို့လိုတာနော်အမှန်သိမှအမှားပြောက်တာကွကြားရလားစဉ်းစားဖို့မကောင်းလားကဲသစ္စာဖွဲ့သစ္စာ၄ပါးသိမှသောတာပန်သစ္စာ၄ပါးသိမှသရဂံသစ္စာ၄ပါးသိမှအနာဂံသစ္စာ၄ပါးသိမှယဟန္တာနော်သစ္စာ၄ပါးကိုမသိသောတာပန်ဖြစ်ပါမယ်သောတာပန်ဖြစ်ဘုရားယဟန္တာဖြစ်ပါမယ်သောတာပန်ကစတယ်ကြားရင်သစ္စာ၄ပါးကိုမသိတာ
န္ဓာ၅ပါးကိုမသိတာခန္ဓာ၅ပါးတစ်ပါးပါးပေါ်မှာလူနဲ့ဓမ္မတတ်သွားနှလုံးသွင်းမှားတာနှလုံးသွင်းမှားတော့လိုချင်တာမလို့လေမရရမနေဘူးလို့စွဲလန်းတာအဝိဇ္ဇာတဏှာဥပါဒဤသုံးခုသစ္စာဖို့တော့ဘာသစ္စာလဲလူလားသမုဒယသစ္စာနဲ့လားသမုဒယသစ္စာမြမာလားသမုဒယသစ္စာသားတွေသမီးတွေလားသမုဒယသစ္စာသမုဒယသစ္စာတော့အမှန်တိတာသူငါလားမေကသစ္စာမေကသစ္စာကတိတာဝယ်နော်အဲ့လိုစိတ်သေးပေါ်မကောင်းလားထီးတိပိမလေးလာကြဒါမေကသစ္စာလိုတယ်နော်ဒါသမုဒယအကြောင်းရှိသမျှအကျိုးခန္ဓာမရဘူးလားရပါဗျာခန္ဓာရတဲ့ပုဂ္ဂိုလ်ကိုယ်တို့အိုနာတိလွတ်ခဲ့လားအာသစ္စာလေသမုဒယဒုက္ခလို့မဟုတ်ဘူးလားဟုတ်ပါပါဗျာထင်တာကလူချမ်းသာနဲ့ချမ်းသာဇမချမ်းသာတွေ့တာကဒုက္ခတွေ့တာနဲ့ထင်တာနဲ့ပိုင်းခြားဖို့မလို့လားဟုတ်ပါဗျာအဲ့ဒါတိရဏပညာခွဲတွေ့တာကအနိစ္စဒုက္ခအနတ္တထင်တာကလူချမ်းသာနဲ့ချမ်းသာဇမချမ်းသာတွေ့တာကအမှန်မရဘူးလားအမှန်တိရအမှားမပြောက်လားသိပဲလို့မဟုတ်ဘူးလားအဲ့လိုသိသွားတာကနောင်တပတ်သေးခန္ဓာမျိုးရချင်သေးရဲ့လက်ရှိခန္ဓာမတွေ့တာဘူးနော်နောင်ခန္ဓာတောင်းတာအောင်မလားအဲ့ဒီအသိဉာဏ်ရတဲ့ပုဂ္ဂိုလ်ဖယ်ရဘဝသွားနေတဲ့တိုင်တဲ့လေအဲ့ပြီးလုတ်တတ်တယ်တရက်တော်သွားတဲ့ကအဲ့လုတ်တတ်တယ်လူကရှားတယ်အဲ့တဲ့ဘယ်လိုတွေလဲလို့ရှေးကတရားသမားကြီးအဲ့ဒါဘုန်းကြီးရှေ့တယ်ဘုန်းကြီးအဲ့တဲ့အိမ်လေးရေးနှီးလို့လဲသွားတာသူရောက်တဲ့ခါမှာတရားသမားကြီးထမင်းပြင်ကျွေးတာစားချင်ကိုရောက်သွားတာကိုခရမ်းတီးအာလူဒီပြင်အညီညောက်ကတစ်ခွက်တော့ပါတယ်တဲ့နဲ့ပဲဟင်းချီတက်လို့အဲ့ဒါဘုန်းကြီးစားပြီးရင်အင်းရှင်ကစားတော့အင်းရှင်စားတဲ့အခါပဲဟင်းကစားကလုံးဝမကြဘူးစားမပါဘူးအဲ့ဒါအင်းရှင်ကအဘရဲ့စားမိလို့မခက်မိလားနင့်ကစားမပါဘူးကတော့ဒါကြောင့်မပြောတာလေစားမတောင်းတာလေမြင်တော့တာကြားလားငါဧည့်သည်ဆိုတာအင်းရှင်ကြွေးတာစားလားတဲ့စားနဲ့ကစားမပါဘူးဆိုရင်ဧည့်ကျေတဲ့ကြားလားဧည့်ကျေတဲ့ကွယ်ဖက်နဲ့အဲ့လုတ်တတ်ပါမလားဟဲ့လုတ်တတ်ပါဘူးလုတ်တတ်ဘူးအဲ့ကျေဒီမှားမှာပါအဲ့ဒါလုတ်တတ်အဲ့ဒါဆိုတာအင်းရှင်ကြွေးတာစားရတာလေဗျာပါလူတွေကြလို့ဆိုအဲ့ကျေတဲ့ဗျာဖို့တိုင်တဲ့စကားကွာမတိုင်ဘူးလားအတူယူဖို့မကောင်းလားအတူယူဖို့ကောင်းတယ်နောက်သေခါလေးဆက်မှာ50လောက်ဟာတုတ္တကြားဘူးတယ်ပြင်းပြင်းထန်ထန်ခံရတာအော်နေတာအလိုလေးဗျာနာလာကြီးရဲ့ဗျာကဲလာကြီးရဲ့ဗျာအလိုလေးဗျာအော်နေတာတပည့်တွေကအလှည့်ကြစောင့်နေတာဘာဘယ်ကနှိပ်ပေးရမလဲဘယ်လိုလုပ်ပေးရမလဲဟဲ့အသာနေဟဲ့သူကလည်းသူအော်နေတာလေကဲသာနေတယ်သူကလည်းသူအော်နေတာလေကဲကိုယ်သာနာစိတ်မနာသေးလို့ဟောမဟောမြတ်စွာဘုရားမဟောဘူးလားမဟုတ်ဆရာတော်ဘုရားကြောင့်ကိုယ်သာစိတ်မနာသေးလို့မဟောဘူးလားကိုယ်နာနေတော့ပဲကြည့်ဘာခံရတာငါလားဝေဒနာဝေဒနာဗျာအဲ့ဒါဝေဒနာသိဖို့လိုတာကိုယ်သာတော့စိတ်မနာစီနေကဲဒေါသစိတ်ဖြစ်သေးရလားအဲ့တဲ့စိတ်နဲ့ဝิญဉ်ချုပ်ဖို့လိုတာဗျာကဲလွယ်မနေဘူးလားဟဲ့ဟောနှိပ်ပေးရမယ်ဖလို့လေအသာနေဟဲ့သူကလည်းသူအော်နေတာတဲ့ကဲငါပါသေးရလားဟောတာငါလားဝေဒနာအခုအဲ့လိုမသိတော့ဘုန်းကြီးတော့ကျမ်းတော်မှာတရားတော်ဦးစင်းကြီးရှိတယ်ရွှေညောင်ကဦးစင်းကြီးအဲ့ဒါနေနဲ့အသာရပြုဆေးတော့ကတေးနေတာနာအော်တာဦးစင်းကြီးဝေဒနာနဲ့ငါနဲ့မရောစင်းနဲ့နော်မရောစင်းနဲ့မရဘူးကွာမရဘူးတဲ့မရဘူးတဲ့ဝေဒနာကတော့ပြောတော့ငါအဝယ်မရှုပ်နေတာကြာစဉ်းစားဖို့မကောင်းလားအေးစဉ်းစားအဲ့လိုသူ့ပဲချဖို့မလိုဘူးလားကဲဒါစာမဖြစ်တာလားခန္ဓာကပြလားခ
အဲ့ဒါသိဖို့လိုတာကွလူတွေကရှောင်သွားတရားကပြနေတာအေးဟိလာခဲ့ပတ်တာရှိပါလို့ပါဠိတော်ကမဟုတ်ဘူးလားလူတွေကရှောင်နေတာကြောင့်လေဒီဆန်ဆိုအင်မတန်ကြီးသူနဲ့လေဒီဆန်တို့ပြကြပရမက်ကိုနေ့စဉ်မြင်လျက်မတွေ့ကြပရမက်ကိုနေ့စဉ်မြင်လျက်မတွေ့ကြနေ့စဉ်တွေ့လျက်မသိကြတဲ့ဗျာကဲတွေ့နေတာကွမသိကြဘူးကြားရလားငါဝင်ရှုံနေတာဒိဋ္ဌိငါအဲ့လိုစိတ်သိပုံမကောင်းလားဒါကြောင့်ခန္ဓာဖွဲ့ခန္ဓာဝတ်ဆိုဒိဋ္ဌိငါပြုံးဖွဲ့ရလားသစ္စာဖွဲ့ဆိုတော့သမုဒယသစ္စာသိအောင်လို့ဖွဲ့ရတာသမုဒယသစ္စာကိုသစ္စာဖွဲ့တော့ကခန္ဓာ၅ပါးတစ်ပါးပါးပေါ်မှာနှလုံးသွင်းမှာမှားလားမှားလို့သမုဒယဖြစ်တာပေါ့သမုဒယအကြောင်းရှိအကျိုးခန္ဓာမရလားခန္ဓာရတဲ့ပုဂ္ဂိုလ်အိုနာသေးလွက်ကြလားအာသစ္စာလေသမုဒယဒုက္ခတတစ်ကသမုဒယနှစ်ကဒုက္ခသုံးကသမုဒယလေးကဒုက္ခဥတကမတို့ဘုန်းကြီးတို့လာတဲ့လမ်းသစ္စာနှစ်ပါးသစ္စာလေးပါးမပါဘူးဘုန်းကြီးတို့နှစ်ပါးနဲ့လာခဲ့တာကြားလားကိုယ်ကိုဝင်ပြင်းမနေနဲ့လေးပါးကြည့်မှသောတာပန်ဖြစ်မှာကိုနှစ်ပါးနဲ့လာခဲ့တာကြည့်အခွင့်ကသေချာပြတာလေးပါးပါရလားပါဘူးဒါတော့မင်းတို့ကဝိညာဉ်နဲ့တဏှာတစ်ဆက်ဆိုလို့ကြားကမပါဘူးဟောဝင်နေတော့ကိလေသာဝင်နေပြီဖြေးဖို့မလို့ကြားကဝင်ရမှာမက်ကသစ္စာဝင်ရမှာတဲ့ခုပြောနေတာကြည့်လေဟောကဆမပါဘူးတဲ့ကြားမခန့်ပြီးတဲ့ကိုတဲ့တဲ့မှမြုပ်ဘူးလားမြုပ်တယ်တဲ့ထဲရောက်ခါပေါ်တာငယ်တာဒီခွဲလို့ရတယ်ရှားပြနေတင်ညာအမဲ့မှားနေတာကွာကြားရလားတင်ညာအမဲ့မှားနေတာတင်ညာဥပ္ပန္နာသစဉ်းစားဖို့မကောင်းလားထိတိပြအဲ့ဒါလေးလေ့လာဖို့လိုတယ်အဲ့တော့ကိုယ်လေ့လာကြည့်သမင်းစားကြည့်ဟင်းကိုတစ်ခါမခိုက်နဲ့တမဲကိုတဲတော့စားကြည့်တဲ့ခါကျတော့အမှမက်ကနေသမုဒယနဲ့စစ်တဲ့ကမှစစ်တယ်ဘလို့တဲ့မှစားမပါစားတော့ရှိတယ်ကွာစားခတ်မိနေတာကဲတဏှာမတောင်းဘူးလားဟောကအတိတရားနဲ့သတိပညာကညူတာညှိုးလိုက်စမ်းပါတဲ့တိုင်မင်းခဲတာငါလို့ခဲတာကဘာနဲ့ညကြာလာပြီငရဲလေဖေနခါရောက်ဘူးလို့မသိဘူးကြားလားတဲ့ခါတော့မင်းအလိုငါမလိုက်နိုင်ဘူးညိုတာညှိုးလိုက်တို့လေးလာဖို့မကောင်းဘူးလားအဲ့ဒါလိုလာမှာကွယ်အခုလိုတဏှာကျွမ်းဖြစ်နေတာဒါကြောင့်လေးစားတဏှာဘူးတဲ့အယူတွေလို့ဟောတာမကြားရင်ဘူးလားဥလာသိန်းဟောပါလားငါကြားရလားကဲတဏှာကျွမ်းနေလို့နေရတာစဉ်းစားဖို့မကောင်းလားဘဝမြင့်နေနဲ့တဏှာကျွမ်းနေစဉ်းစားအဲ့လိုလေးလာဖို့မကောင်းဘူးလားကဲတဏှာသွားယူရှိတယ်မှာကွယ်စားဖလောက်ပါတဲ့ဖို့မရှိဘူးဟင်းကအဖို့တိုင်နဲ့ဝယ်ရတာမင်းသာ90တန်လောက်ကြနေတာစားဖလောက်ကမကြယူရှိမခဲရဘူးလားတဲ့တဲ့လာမျိုးမြင့်လုံငါမလက်နိုင်ဘူးအဲ့လိုလို့ရမှာစဉ်းစားဖို့မကောင်းလားအလေးကျင့်လို့ခါရတယ်ကွကြားရလေးမှလာတာအလေးကျင့်မလို့ရဘူးလားအဲ့ဒါလူရဲ့ချစ်တယ်ကွအဲ့လိုစီသိဖို့မကောင်းဘူးလားပြီးမှပဲနေတာတရားနာဆိုတာမှန်တာဟောတာမှန်တာကိုသိဖို့မလိုဘူးလားအမှန်ပြီးတော့အမှားပြောက်တယ်ကွနော်စဉ်းစားတာလို့ခေါ်တယ်ကဲဘလို့လဲလို့ဥမာပြောအောင်မယ်အဲ့ဒီခန္ဓာကိုအစဖြုတ်ဖို့လိုတာခန္ဓာရှိမှမရှင်းရပြီဘူးလားခန္ဓာအစဖြုတ်ဖို့လိုတာရှေးကမကြသူကြားဘူးထမှန်သားညီသားဖ3ယောက်သားယောက်ျားလေးငွေးလို့လင်းကား6နဲ့ကြတော့ကြောင်းထားလို့လင်းကား4တန်းတော့အောင်လားအဲ့ဒီခါကျသူနိုင်တဲ့ပုံကလေးတွေရီထိုင်မုံလုပ်တော့အဲ့သူနိုင်ဆိုထိုင်တယ်မလို့အိမ်မှာလုပ်တယ်30ဆယ်နဲ့ကြမိဘရဲ့အဝတ်အစားလေးလျှော်ပေးတယ်ပြုပေးတယ်မိဘကမချစ်ဘူးလားချစ်မလားချစ်ပါတယ်ဗျာပေတဲ့သားတော်မချစ်သေးတာကွမိဘတနေ့နေ့လင်မာလဲအောင်မနဲ့မျှော်သေးတာမိဘကချားလားလင်မာတဲ့သားဆိုတော့ပုံချစ်တာဗောချစ်ဘူးလားချစ်ပါတယ်နောက်တော့16နဲ့18နဲ့ရောက်လာပြီရောက်လာတဲ့ခါကျတော့ဟောအပြိုလဲတော့တာအင်းကလမ်းတာချားတာကြားအဲ့တဲ့အပြိုကသူ့ရေးစားကလည်းအသင့်လေရုပ်ဆင်းကလည်းအသင့်တင်လှတယ်ဘွဲ့ရပြီးသားစာဝတ်နေကလည်းအသင့်တင်ပြေးတယ်မိဘကမလို့ကြားလားထိတ်တိတ်နေတော့တာမိဘဘုန်းကြီးလာဆိုပေးသားလိုက်တော့မှဟဲ့ကြားလားမိဘကမလို့ကွယ်အားကြောင့်မိဘကမလို့တာလဲမေးဖို့မကောင်းလားအဲ့တဲ့ရေးစားကစုံတက်တာကိုဝေါ်ရပြင်းညက်ဆုံးတဲ့တော့တော်ကြကစိတ်ဆိုးကသူ့လက်ချင်းနဲ့တင်မှကြောက်နေတာ
အဲ့လိုသားတွေ့နေသူ့မှာတောကတယ်မဖြစ်ဘူးလားအဲ့လိုဖြစ်တော့မလဲနဲ့ပြောအောင်မလဲဆုံးတက်တယ်ဆုံးကလည်းအကောင်ထဲမဟုတ်ဆုံးဆိုတာပညာပဲပညာလဲအောက်လန်းပညာစဉ်းစားဖို့မကောင်းလားဒါအကောင်ထဲပြနိုင်ပါမလားပြနိုင်ဘူးပဲဩဝါဒပညာစဉ်းစားပြောရတယ်အဲ့ဒါတနေ့တစ်နေ့ကြတော့မင်းသားကအစိုးကြီးပြန်လာခဲ့တယ်အပြိုးရင်ရောက်ပြီးပြန်လာခဲ့တော့သမင်းစားပြီးလည်းဆွသွားတော့တာအဲ့ဒါနဲ့အေးရထဲဝင်အေးငွေတော်တော်နဲ့ဖူးရစမ်းပြုငါသားနေကောင်းလားကောင်းမှနေဘာဖြစ်လို့စိုးကြီးပြန်ခဲ့တာသူအိတ်ရှင်မနေမကောင်းလို့ကြားသူရေးစားနေမကောင်းဘူးပေါ့မိဘကဲခဲ့တယ်သူအတက်ကပေါ်တော့တာတဲ့နေ့လာကြည့်နေအဖိတ်လဝဲမှာပေါ်တာကိုအသက်တက်ကစုံတက်ကလေနောက်လဝဲနေကြတော့မိဘကသမီးလေးဆုံစားတမီးစားဆိုတော့အချစ်ဆန်းတာအပြန်ခိုင်းလာပြန်မယ်ဆိုကြားလူဝင်မင်းလက်လွတ်တော့မှာကြားလူတော့တာဝင်မင်းလွတ်ပြီးသူ့ကိုချစ်မချစ်ဆိုဆန်းတာအပြန်ခိုင်းလာတာအချစ်ဆန်းတာမင်းကအကောင်းထေမလို့နေပီတီနေရတယ်နောက်လဝဲကြတော့အကိုရဲ့အရင်အစ်ပို့ဆိုတယ်လေနာလာရောခေါင်းခက်တာရောဘက်နာသုံးမလူတွေဖြစ်နေပြန်ပါဦးသူကလည်းအချစ်ပြည့်မှာဆိုတော့ကမပြန်ပြသေးနဲ့ပြန်ပါဦးမပြန်ပြနဲ့ပြန်တာပြန်မပြန်ပြသေးနဲ့ပြောဆိုနေရင်ခွန်းထဲမှာစုံးမှာမီလုံးကြီးကဖွာခနဲ့တောက်တော့တာဟိမင်းသားမြေလုံးနဲ့ပြူသွားတော့တာကွာကြားလားမြေလုံးနဲ့ပြူနေတော့တာချစ်စိတ်ရှိသေးရဲ့လားချစ်စိတ်လားကြောက်စိတ်လားနည်းနည်းလေးပါမကြံကွာငါအိုးတယ်ချစ်တာနည်းနည်းလေးပါမကြံဟင်းနေပါတော့စားတယ်ဟိုးမှကြည့်ဟင်းကုန်ကြတော့မှအနံလေးဖာလို့တော့ကြံသိတာကြအုတ်ထဲမှာကြားလားအခုချစ်တဲ့ဆက်ကြံဖို့မကြံတော့ကွာစဉ်းစားဖို့မကောင်းလားချစ်စိတ်လားကြောက်စိတ်လားကြောက်စိတ်အဲ့ဒါနဲ့ဆုံးတော့ကပြေးပြီးတော့မှပြောင်းတော့အနာဘတန်လာဘပြောတော့10 နာရီထိုးခါမှအိမ်ကိုပြန်ခဲ့တော့တယ်ပြန်တော့အိမ်မှာအိမ်နောက်နဲ့ညခမင်းစားပြီးရင်မင်းသားအလည်းမသွားဘူးအေးရတဲ့ဝင်တော့တာဝင်တော့မိဘကသွားဆန်းနေဖူးဆန်းနေခြေလေးတစ်စမ်းနေကောင်းလားကောင်းပါလေဘာဖြစ်လို့မသွားတာလဲမင်းတဲ့ခါမိဘတော့မပြောမဖြစ်ပြောတော့လားဟောကနှုတ်ပိတ်တာသူ့တက်ကိုဘလို့မပြောဘူးလို့ကြားသူတို့ကဒီသူ့ပေါ်မှာရင်ခွင်ထဲမှာစုံထောက်တာပြောတော့လားသူတို့မလုံးနေညိုးတယ်မယ်သွားအောင်ကိုပေါင်းစစ်ခွာသွားအောင်အသွားမခင်ရဘူးလားစားရတော့စားကြည့်မစားနေဆေးလုံးစားကြလို့ပြောဆေးစားတယ်လို့ပြောဟောရောက်တော့သူစားဖို့ဖွယ်ရလို့ခါပေါ့ဆေးစားခဲ့တယ်မစားရဘူးဆေးစားခဲ့တယ်ကွာစဉ်းစားဖို့မကောင်းလားစားရလားစားရဘူးမိဘခံလို့သွားတာတလန်းချစ်ချစ်စိတ်လားကြောက်စိတ်လားကြောက်စိတ်ကွယ်ကဲအပြစ်ကိုမြင်တော့ကချစ်တဲ့စိတ်တွေရှိသေးရလားအပြစ်ကိုမြင်ပြီနော်အခုလည်းခန္ဓာတရားလေးလာတာသေအပြစ်မျိုးကိုမြင်ဖို့လိုတာသေခန္ဓာအပြစ်ကိုသိဖို့မလိုဘူးလားအပြစ်မသိတဲ့ခန္ဓာကခွဲလို့ခွာလို့ရပါမလားခန္ဓာအပြစ်သိဖို့လိုတယ်ဘုန်းဆရာတော်ဘုရားကြီးဘုလို့အဲ့ဒီခန္ဓာ၅ပါးကိုသူတက်ရောက်ကြလို့ဘုန်းဆရာတော်ဘုရားကြီးမဟောဘူးလားဟောပါဗျာအဲ့ဒီခန္ဓာတက်လို့တည်ခဲ့တာဘဝအပေါင်းမီတွေ့နေဘူးကြားယူဘက်ခန္ဓာတက်လို့တည်ခဲ့တာဖြစ်လန်အောက်လျှောဆိုတာကြားဘူးပဲလားရှိမမီဘူးကြားဝမ်းလျှောလို့တည်တာလေအဲ့ဒါယူဘက်ခန္ဓာတက်လို့တည်တာကွာစဉ်းစားဖို့မကောင်းလားယူဘက်ခန္ဓာတက်လို့တည်တာကြောက်စရာမကောင်းဘူးလားကဲညဆောင်းခါကြတော့အေးတဲ့ခါမှာအညစ်အကြေးကစွန့်ချင်တယ်အင်္ဂတာကိုပို့မပို့အေးရထဲမှာစွန့်မယ်မလို့ဘာနဲ့ကွပို့ပြရစီကြားလားပို့ရတာအေးရထဲမှာစွန့်ပါလေပို့ရင်ပို့မပို့အေးရထဲစွန့်ပါလေမင်းငါ့ကိုသမင်းကောင်းအောင်ကြွေးမကြွေးငါတေးပြမယ်တေးပြမှာတဲ့ဒါကျွေးရတာမလုပ်တဲ့နဲ့ကျွေးရတာမကျွေးရဘူးလားကဲကျွေးမကျွေးငါတေးပြမှာမကျွေးဘဲတာမတေးဘူးလားတေးမှာကျွေးမကျွေးငါတေးပြမှာတဲ့အကယူပခန္ဓာစဉ်းစားဖို့မကောင်းလားအဲ့လိုလေ့လာဖို့လိုတယ်ကွယ်ကဲဝေဒနေခန္ဓာဟင်းဆက်လေးတည့်လို့စားကုန်တဲ့ခါကျတော့ကောင်းပြီးတော့မှအခါတိုင်းတည်းပို့ပြီးတော့စားတာလည်းမရှိဘူးလားအခါတိုင်းပို့စားတော့ကဟောရေတော့တော့ဥရီပြဲတော့တေးသွားတော့စုစကပုံနာကတိတ်တယ်မခံလားကြားဘူးရဲ့လား
အဲ့ဒါဝေဒနိခန္ဓာတတ်တာဗျဝေဒနိခန္ဓာတတ်တာဟိုအဲ့ဒါကိုမိတ်ဆွေလို့အောင်းမိနေရန်သူတွေစဉ်းစားဖို့မကောင်းလားကဲအဲ့ဒါဝေဒနိခန္ဓာဥပြုလို့သိတာမထင်ရှားဘူးလားမိတ်ဆွေလားရန်သူလားရန်သူကွယ်ဖျားဟောတာကဲသိညက်ခန္ဓာရှိထုံးမလို့တီတာကကြားဖို့လားဟဲ့ဒါရှိထုံးမတာသိညက်ခန္ဓာတတ်တာဗျအဲ့လိုစိတ်သိဖို့မကောင်းလားအဲ့လိုတီးခဲပေါင်းမရည်တွေ့နေတော့ဘူးနော်အဲ့လိုစိတ်သိဖို့မကောင်းဘူးလားကဲသင်္ခါရခန္ဓာအစားမတော်တော့တစံအသွားမလို့တလန်းလို့မောဘူးလားအဲ့လိုစားပြီးတော့မှားလို့တေတာတွေကမရှိဘူးလားရှိတယ်ကြားလားစဉ်းစားဖို့မကောင်းလားဒါသင်္ခါရကလို့တေတာတွေဝိညာဉ်နဲ့ခန္ဓာတတ်တာကရှိသေးတယ်ပေါ့သမီးစား10နန်းလုံးကရိုးလေးရှိကြတာဘွဲ့ရပြီးကမင်္ဂလာလေးထက်ဖို့ဂတိကဝက်ပြူတာဘွဲ့ရပြီးခါလေ10နန်းလုံးကချစ်တာကိုဘွဲ့ရပြီးခါဘွဲ့ကရည်ရတဲ့ခါကြတော့ကမင်းမလေးဖြစ်ကမိဘတွေကယောက်ျားလေးကိုမလို့ယောက်ျားလေးဘက်ကမိဘလည်းမင်းကလေးကိုမလို့မပေးချင်သူတို့မြောက်ကတော့အလွန်ချစ်တာသူတွေကမနေရရင်အရှိတ်တော့လို့သိမယ်အဲ့လိုအရှိတ်တော့သေးတာလည်းနင်းလို့ကြားဘူးရလားဝိညာဉ်နဲ့ခန္ဓာတတ်တာစဉ်းစားနော်ဝိညာဉ်နဲ့ခန္ဓာတတ်တာငါမင်းတို့ငါဘာထင်လဲကျိုးဆွဲချလို့သိမယ်အဲ့သူတို့သိတာတွေကကြားဘူးရလားရေသေးခုံဆင်းမယ်ရေသေးခုံဆင်းလို့သိတာတွေကြားဘူးလားဝိညာဉ်နဲ့ခန္ဓာတတ်တာကဲအခုယဉ်သူနဲ့နေရတာမလားခွဲခန္ဓာ၅ပါးမိတ်ဆွေလားယဉ်သူလားယဉ်သူဟေးကြားရလားယဉ်သူနဲ့သိရလားခွဲစဉ်းစားနော်အဲ့လိုနဲ့ကဘာနဲ့အမြခန္ဓာရလို့သိတာကြမရည်တွေ့နိုင်ဘူးရည်တွေ့နိုင်မှာမလားခန္ဓာကလွဲ့မှမိုးအိုရမနာရမသိရနိဗ္ဗာန်လို့မဟုတ်ဘူးလားအဲ့ဒီခန္ဓာလွဲ့ဖို့လိုတာဗျအဲ့ဒါထိတိမိပဲသဘောပေါက်ဖို့လိုတယ်နော်ပြီးမှပင်နေတာတဲ့လက်ဆိုကြယူပဲ့ခန္ဓာဟောက်ပြန်တာပမာရေမြုပ်လို့ရေမြုပ်ပုံပြုဖြစ်ပြည့်ရှုရမှုမင်းနဲ့ဖို့ကဲယူပဲ့ခန္ဓာရေမြုပ်ခြင်းနဲ့တူတယ်လို့မြတ်စွာဘုရားမောဘူးလားချောင်းထဲမှာမြေထဲမှာရှိတဲ့ရေမြုပ်ကြီးလေကဲဘလောက်ပါကြီးကြီးလင်းနဲ့ကန်စမ်းကြည့်လင်းညှိုးနဲ့လင်းမှာပဲထိသွားမယ်ခုခံရဲ့လားအနှစ်သာရရှိရဲ့လားရေမြုပ်ကတော့မြင်မယ်ဆိုသူ့ဘုံမှာတာယာနှစ်တဲ့တဏှာလာအောင်မလားဒေါသတွေကလာအောင်မလားချစ်မုန်းခြင်းမလွယ်လားအဲ့တော့ရေမြုပ်ကအတိတ်ပဲသိဖို့လိုတယ်ကြားလားစီသိဖို့မကောင်းလားထိကြည့်ပြီးမလင့်လားနော်ကဲလက်တွင်မြစ်တွင်အားဖြင့်အမျိုးသမီးလေးဖြစ်ဖြစ်အမျိုးသားလေးဖြစ်ဖြစ်မွေးပြီးရင်3ရက်လောက်မှတည်သွားမယ်ရာသီဥတုကပူပြင်းတဲ့အခါမှာထားလိုက်ကိုယ်ကောင်းနဲ့ကြွရောင်ပြီးတော့မှအကုန်လုံးအေးဖြစ်ပြီးတော့ပြည့်မသွားဘူးလားပြည့်သွားပါဗျာနုလင်းတော့အယိုးတွေကြံပါမလားအကုန်လုံးအေးဖြစ်တာအဲ့တဲ့ကလေးကဖဲကလာလဲဆိုပြန်ရှင်းတာရေမြုပ်ကြီးကရေကဖြစ်တဲ့ရေမြုပ်ပြည့်တော့ကရေပဲပြန်မဖြစ်လားအဲ့လိုစိတ်သိဖို့မကောင်းလားဒါကလရေကြီးလို့မပြောကြဘူးလားစဉ်းစားအောင်ဒါရေမြုပ်ကဖြစ်တဲ့ခန္ဓာဟာပြည့်တော့ရေပဲပြန်ဖြစ်ပါဗောအဲ့တော့အတိတ်ပဲသိဖို့မလို့လားအဲ့ဒီအမြင်မျိုးတော့မြည်မယ်ဆိုตายရကြနှစ်သက်ကြတွေ့တာကြလို့သိရတာအဲ့ဒါတော့ကိုယ်ကွန်းရှင်းရှင်းလင်းလင်းယူပဲ့ခန္ဓာရေမြုပ်နဲ့တူတယ်လို့သိဖို့လိုတယ်ဝေဒနိခန္ဓာခံစားတာပမာရေပွေ့လို့ရေပွေ့ပုံပြုဖြစ်ပြည့်ရှုရမှုမင်းနဲ့ဖို့ဝေဒနိခန္ဓာရေပွေ့နဲ့တူတယ်လို့မောမလားသမင်းချစ်တဲ့အခါမှာပို့လို့စူပွေ့တဲ့အခါငွေဖလားလေးနဲ့တူရဲ့စီဖောင်းလေးနဲ့မပေါ်ဘူးလားပေါ်လဲပေါက်ကွဲသွားလဲပေါ်လဲပေါက်ကွဲသွားလဲအစားထိုးလိုက်ပြက်သွားလဲအစားထိုးလဲပြက်သွားလဲအနှစ်သာရရှိရလားရှိပါဗျာ။တောင်ရေပွေ့ပမာဏလို့မောဘူးလားဟုတ်ပါဗျာ။အဲ့လိုသိဖို့မလို့လားဒါတင်ညိခန္ဓာတန်နှစ်ပမာဏလို့မောဘူးလားဟုတ်ပါဗျာ။တန်နှစ်ပမာဏရှေ့ထယောဂကြီးကတာသမင်းအပေါင်းမုတ်ဆိုးရံကိုကြည့်ရောက်ပြီးတော့ပုံရှိုးရတယ်နော်ပုံရှိုးတဲ့ကရေစားတော့ဆာလောင်မွက်တဲ့ကရေရှာထွက်မလာဘူးလားကံပါဘောရက်ကြီးတော့ကအောက်မှာရေပြင်ကြီးမြင်ရတာဗောသားပြန်ပေါင်းရေ
တော့ကိုဆင်းမသွားဘူးလားအောက်ကိုရောက်တဲ့ကရေတွေ့ရလားတောင်ပြင်ကြီးပေါ့မော့ကြည့်တော့ကရှေ့မှာနော်တပြားလောက်မှတွားကြည့်တပြားလောက်ရောက်တဲ့ကရေတွေ့ရလားတောင်ပြင်ကြီးလားအဲ့လိုဆစ်စစ်ပြီးတော့လက်သွားကြည့်တာသားကြောင့်ရေငဲ့ပြီးတော့မသေးကြလားဟဲ့ရေတော့လို့သေးရတာလားငဲ့လို့သေးတာလားတန်းနှစ်ပမာဏလို့မဟုတ်ဘူးလားစဉ်းစားအခုလည်းလူချမ်းသာရှာခဲ့တာနဲ့ချမ်းသာရှာခဲ့တာမြမချမ်းသာရှာတယ်တွေ့ကြပြီလားအဲ့လိုရှာခဲ့တာသေးရတာဘောအပေါင်းမရေတွေ့နေရလားဟဲ့အဲ့လိုစိတ်သိဖို့မကောင်းလားတေခြင်းခန္ဓာမှတ်သားတာဗမာတန်းလျက်လို့တန်းလျက်ပုံပြုဖြစ်ပြည့်ရှုရမှုမင်းနဲ့ဖို့သင်္ခါရခန္ဓာစစ်စောရာပြုပြေနာဗမာငှက်ပြောလို့ငှက်ပြောပုံပြုဖြစ်ပြည့်ရှုရမှုမင်းနဲ့ဖို့သင်္ခါရပုံညာပြီးသင်္ခါရအာနိသပြီးသင်္ခါရမဟုတ်ဘူးလားအပုံညာပြီးသင်္ခါရမဟုတ်ဘူးလားကဲသင်္ခါရပုံညာပြီးသင်္ခါလူခန္ဓာနဲ့ခန္ဓာမရလားအိုနာတိလွတ်ခဲ့လားအနှစ်သာရရှိရဲ့လားအာနိသပြီးသင်္ခါရမြမခန္ဓာမရလားအိုနာတိလွတ်ခဲ့လားအနှစ်သာရရှိရဲ့လားတောင်းငှက်ပြောပမာဏငပြောပြန်အရင်ဖြတ်ပြီးတော့မှကဲခွာကြည့်တဲ့အခါအနှစ်တွေ့ရလားငါကြောဘက်တာကုန်သွားတယ်နော်အဲ့လိုဆိုရင်အနှစ်သာရမရှိရင်တာယာနဲ့နှစ်เสียလူသိရလားအဲ့ဒါလွင်ချစ်ဒီကြားလားဝိညာဉ်နဲ့ခန္ဓာဝေထွေလာလာကြံတိတာဗမာမြင့်လှဲ့လို့မြင့်လှဲ့ပုံပြုဖြစ်ပြည့်ရှုရမှုမင်းနဲ့ဖို့မြင့်လှဲ့ပြတဲ့ရွှေရင်ဝီဒီကုံတယ်တွေရောက်လာနဲ့မတူဘူးလားတပုံစံထဲနော်မြင့်လှဲ့ပြတဲ့ဆန်နေရာကကုံတယ်ရောက်လာနဲ့မတူလားခြေလို့ပြုတ်လို့ရရလားကဲတကယ်ဆန်အစ်ဟုတ်ကဲ့လားတူတော့မတူဘူးလားတဏှိယဖြင့်အိမ်မက်ပမာဏပေါ့အိမ်မက်တဲ့မှာရှိုးဦးရလို့မေတ္တာငွေဦးရလို့မေသိမ့်ချပေါက်လို့မေတ္တာမရှိဘူးလားနိုးတဲ့ကကိုယ်စိတ်ကူးတိုင်းဖြစ်ကြလားအဲ့ဒါတကယ်ရှိလို့လားအဲ့ဒါလိုဝိညာဉ်နဲ့ခန္ဓာ30တော့ဝိညာဉ်နဲ့ခန္ဓာစိတ်ပေါ်တာကွယ်စဉ်းစားဖို့မကောင်းလား30ပုံလားဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာသိလို့ရှိရင်30ပုံဆွဲရလို့သိရလားအဲ့လိုသိဖို့မလိုဘူးလားဟဲ့အဲ့ဒါလွန်ရဲ့ချိတ်တယ်ကွယ်နော်အဲ့ဒါထိတိသဘောပေါက်ဖို့မလိုလားတိပိစက်ပါ၄ပါးကိစ္စမေတ္တခဏလို့မဟုတ်ဘူးလားမြင့်လက်ပမာဏအိမ်မက်ပမာဏလို့သိဆွဲရလို့သိရလားအဲ့ဒါလုံးရဲ့ချိတ်ဒီကွယ်နော်ကဲထိစက်ခန္ဓာကဖြစ်ဖြစ်ဘာသစ္စာလဲသိတာကသိတာကနောက်ခန္ဓာမလားလားသစ္စာတော့အကွက်ဖယ်နဲ့ကွက်ရှိတကွက်လည်းဖယ်နဲ့ပါငါလေးလီဒီရှစ်သွယ်ကိုဒီမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဘုပ္ပအားလျော်သောရှင်ဝပฏิပတ်ဖြင့်ဗုဒ္ဓံမြတ်စွာဘုရားကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ဥဇောပါ၏အရှင်ဘုရားဣမယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဥပအားလျော်သောရှင်ဝပฏิပတ်ဖြင့်ဓမ္မံတရားတော်မြတ်ကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ဥဇောပါ၏အရှင်ဘုရားဣမယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဥပအားလျော်သောရှင်ဝပฏิပတ်ဖြင့်တန်ကံတန်ဃာတော်အရှင်မြတ်ကိုဥစေမိ
လောကသစ္စာတိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဤကဲ့သို့ပြုလိုအပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဋိဌံကုသိုလ်ပါရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးယုံနံတရားတို့၏မဖြစ်ဝေးစွာချုပ်ငြိမ်းရပါလို၏အရှင်ဘုရားသောကုသိုလ်၏အကျိုးကိုလေးမိခင်ဖခင်ဤသူရှင်တို့အား၎င်းအနာမတေကတန္တရာမစ၍တော်ဆက်ကဖူသောမိခင်ဖခင်ဤသူရှင်အပေါင်းတို့အား၎င်းအာစရိယာနိစ္စဆရာသမားတို့အား၎င်းဒီမာတံပရိသနိစ္စတရားနာစီဝေတို့ကြွားရောက်လာကြကုန်သောတရားနာပရိသတ်တို့အား၎င်းရင်းမြစ်တနည်းပြည့်ရှင်မင်းတို့အား၎င်းမရေတနည်းမြမမင်းတို့အား၎င်းကိုဆောင်နဲ့အိမ်ဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ဘုံမစိုးနဲ့ယုတ်ခစိုးနဲ့အာဂတစိုးနဲ့တောဆောင်နဲ့တောင်ဆောင်နဲ့ရွာဆောင်နဲ့မျိုးဆောင်နဲ့သာသနာတော်ဆောင်နဲ့စတုလောကပါဠနာမည်ကြီးမှစ၍31ဘုံကျင်လီကြကုန်သောဝိနည်းယဒုခိတဒေါခိတတတ္တဝါအပေါင်းတို့အားဘာတိယာမအမြပေဝေပါကုန်၏အမြရကြသည်ဖြစ်၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာလောအင်္ဆန္ဒကလုံးတော်ဒီဤဝကြပြီလေဘုရားကောင်းတရားကျိုးစားပွားများအာထုတ်နိုင်လွယ်ကြသည်ဖြစ်စေမြတ်ဤတော်မူကြပါကုန်သောမြတ်ဤတော်